ကဲခုမော်ဝင်းညွန့်နဲ့မြစ်တာငွေလာဝင်ကျောင်းတက်ကိုသွားပြီးတော့ဝါဆိုသင်္ကန်းကျမှာဖြစ်ပါတယ်ကျွန်တော်တို့ဖွဲ့နေပါ